ကားကိုဘသူကမတ်တက်ရက်ပြီးမောင်းလို့လေ။ဘာဖြစ်လို့မတ်တက်ရက်ဖို့လိုရတာလဲ။ကား။ Why? အဲ့တော့လီဘာဆိုရင်လည်းနောက်စီကွဲမယ်နော်။ပရိတ်အောင်မဲစီပြောက်။ပရိတ်အောင်လည်းမေးပြုတ်မယ်ဆိုရဲနေထားမှာဒီဆိုင်ကယ်ကရက်ကြည့်ရုံကလွဲပြီးတော့ဘာမှတိတ်ပြီးတော့ရွေးချယ်နေရှိ။အော်လိုက်ပြလို့မရဘူးပြေ။ဒီအိမ်လာကြည့်ကြတော့ဟာ။ Hello, ဇင်ကြီးငါကောင်မင်းအဝယ်လေးလာလို့ကွာမင်းကားလေးပွန့်ရိုက်ထားလို့ဘယ်မှာလာကြည့်ရမလဲရှင်းပြရတိုင်းမှာပဲလေငါကအဝယ်ကဖားဗျဖားဗျသေးနေတဲ့အတိုင်းလေးလှုပ်တောင်မလှုပ်ဘူးငါအိတ်ထဲထည့်ထားတယ်လာပြီလာပြီခုလာပြီနော်我要那个脸上呢ကြိုက်တယ်အယောင်ကချုပ်အသားရောင်နဲ့လိုက်မဲ့အယောင်တောက်တာလည်းမရှိဘူးလားဟာရှိတာပေါ့ဗျာရှိတာပေါ့ဆရာကြီးဟာအယောင်တောက်ချက်ကတော့ခမမျက်လုံးတွေပါကန်းသွားမယ်မျက်မှန်တက်ပြီးသားကားကြီးကိုစောင့်နေလိုက်တော့ရှင်ကြီးရေအာနမနမမိုက်ရောင်းတော့ဟတ်နေတာဗျာဂျိုးတွေပါလေရောလွတ်သေးလားဂျိုးတွေမဟုတ်သရေပါလွတ်တယ်ခမားပြောတယ်တောက်တောက်ကြီးဗျာတောက်တောက်ကြီးတောက်တောက်ကြီးတော်လေးချက်ပေးပါအတွင်းကန်လေးပါလေဝင်ကြည့်အောင် Okay ကာလာတော့ကြိုက်တယ်ဗျာနည်းနည်းနှိမ့်နေသလားလို့မတ်တက်ရက်လို့မရဘူးဖြစ်နေတယ်မြင်တာလည်းမရှိဘူးလားကားကိုဘသူကမတ်တက်ရက်ပြီးမောင်းလို့လေ။ဘာဖြစ်လို့မတ်တက်ရက်ဖို့လိုရတာလဲ။ကား why? ဇင်ကြီးဟဲ့။ငါဆရာကြီးအတွက်ညင်းနာလေးသွားယူပေးပါဦး။သွားလာတာများနေ။ညကြိုင်ညောင်းလေးပြာမာဆက်လေးတော့လိုက်ပို့လိုက်အောင်။မင်းရတယ်ဒီ point တိုင်မာဆက်တယ်မဟုတ်ဘူး။နန်းချိတ်ဆက်နေပါတက်ချိတ်ပေးမှာ။နဲနဲနေနေဗောနဲနဲနေနေလေမြင့်မြင့်လေးလိုချင်တာโอเคကားတစ်စီးပြီးတစ်စီးကြည့်ရတာဘိုင်းလေးတော့နဲနဲစားလာတော့ကျွေးมาဗောကျုပ်ကျွေးมาဗောဆိုင်ရှင်ကြီးมาဗောလာဆိုင်နေတကယ်သဘောကောင်းနဲ့ပွဲစားတာတော့ပါကြဆရာကြီးကငွေဘယ်လောက်တော့သုံးပါဟိုးမြင်ဆုံးလေးတွေ့တာနဲ့အိုးဝါဒလို့ခေါ်ဆိုရတယ်ဘောလာမှာပြီပေါ့ဆွဲဆွဲအမုံဆွဲခေါ်ကြတာလည်းဘောလာရေတခုတော့ဖြစ်တော့မယ်ထင်တယ်ကြီးကြီးတခုခုတော့အေးတခုတော့ကြီးကြီးဖြစ်တော့မယ်ထင်တယ်နော်ခံစားနေရအဲ့လိုမျိုးလေကြီးလေကြီးတွေပြောရင်သိတယ်မလားနည်းနည်းကြောက်ရတယ်လူကားပဲဗျတားရရလဲအနက်တင်နဲ့အဲ့လိုဖြစ်နေရမှာမိုက်တယ်ကြိုက်ရင်ပိုင်းချင်းကျွန်တော်ဇေလက်စစ်ပေးလိုက်นี่เสียช่ามามล่ะอ๋อขนาดนี้โอ้ขนาดนี้โอ้ก้ายินลาจี้ท่าราย่ะก้ายินลาจี้ท่าราเค้าเนี่ยอะคู่ไว้มาหมูล่ะสู่เจ๊อ่ะนอกงาล่านี่มาป่องมาก้ายินลาพี่โจจี้ท่าราพ่อเนี่ยเสียอีอ่ะว่ามาอะลูกเว้ยเลจี้เลจี้ပြောเลยหลูเนี่ยปูจอกอ่ะด่าเว้ยนอกงาหลอกๆดีก้าอีอ่ะชื่อบ่าวมล่ะสู่เจ๊อ่ะมาปะสันไข่มีลาแก่มาတော့เปียอ่ะสู่เปลี่ยนเนาะเว้ยก้าไก่เลตองไล่มาปูတော့ล่ะဖြစ်တယ်လို့သာပြန်လိုက်ပါတော့ဗျာ။အင်း။ငငင်းဒီညကညောင်းရတော့ပေါ့။ငါပဲနင်းပေးလိုက်ပါတော့မယ်သူတို့က။ဟာမလို့ခေါ်လာတာ။ခီးကိုပွင့်သွားတာ။ပေါက်ပြီလေ။ပေါက်ပြီ။ဟာ။
我也瘦呗。Hello。阿罗金巴金尼的尼古的罗金那，过一三个过一些嘛，是的，是闹哎呀是一撇，肥毛乌喏，我还没在八爷瓜，阿来，那哈来，哪么来着？我买你哦，贵，啥？没叫不明目了，爱戴没瓜，哪个来着？哪个来着？没有钱的嘞，一年的包没到，第八岁闹死鬼，不得哦，没人表，随便骗骗他嘞。哦，他是也没几样了嘛，我你他，喏，白阿妈没了不，啊，不得岁嘞，没有表嘛，第八岁嘞 ，OK， 哎咯，也没几样没得我嘛钱。没有钱的嘞，一年的包没到，第八岁闹死鬼。李巴帅来闹事鬼没？喏，不得哦，没得表，不得哦，来没表没事，你他妈第三个个一季用啊，来不了，把妈带不了，有些东西。直接骗骗他嘞 ！OK， 可以，结果被查不到，少你来多，你来我求你们啦。妈，三个一哭哦。啊，结果把路被查开了，唯一不来可以啊。唯一不 OK。谁不拉你这块了？来给你过家了。请你来，请你来。看哪里闹鬼？就那姑妈多安的路呀。上来呗，你来呀。八年了，八毛年了。你，那不是哎，离我老大了，人都没有地嘛呗。你来，请你。可以啊，亚罗马拉。可以，都爱那大美女了，哪里呢 ？OK。你来耶。结果这样东西也都买了，配结果 ，energy drink 那不对嘛呗？俺来一面年那边，没弄俺们好多不？看来那个，过来一个，过来一个，好，过来一下。看俺们俩来送礼送礼，怎么弄掉你一家人嘛？见面见面见面！哈哈哈！来一波！哈哈哈！没弄啊！说那多好生意，俺老有门口，我也做比有多家了。生意家讲哪呗？买那里大的啊，路呗啦，哈！我生意那过了，说那店里哈，别的哪呗，哈！你买那里大的哇，你公面到你，别的哪呗？啊，我养我奶奶嘛，米都滴过。啊啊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 这种朋友叫别人啊，你高我的，高我的，我的妈！哎妈，一少年来到故意耶！
okay เนาะตอนนี้တော့แมนเดลีก็เนาะโกมีนซ้องดูเลเตียวเนี่ยတော့ไอ้เหล่าမျိုးตองจี้จินนี่แหละเฟรนด์โนตองจี้จินนี่แหละ What the fuck bro ดูดูบ่เลยบาญาบ่ย้ายเนี่ยเนาะย้ายเนี่ยเนาะเอ๊ะเตยบาบี้ดูดิတော့ย้ายได้มั้ยล่ะကျွန်တော်ဘယ်ကပေါ့ရှင်နေရပဲချက်လောက်မဟုတ်တယ်ဟာပေါ့ရှင်နေရပဲဖာပြထိုးတဲ့အားမှာလင်းရင်လေးအောင်မယ်ဆန့်စီကြည့်လို့ရတယ်မရတယ်ကိုကြီးနင်းကြည့်လိုက်ဘိတ်တော်ကလဲကြည့်เสียမလို့ဘူးတွေ့လားလူကြီးမှမပါတဲ့ဘတ်မန်ကျုပ်တက်ပေးထားတာအမိုက်တယ်ဆိုရင်ဘတ်မန်နဲ့ရှင်ဘိတ်သွားရင်နောက်ဘိတ်လိုက်လို့မမီဘူးကဲစောနင်းကြည့်လိုက်ကောင်းဒီစင်းသွားပြီးတော့ပြန်တက်မလာတော့ဘယ်လိုလုပ်မလဲ။ပြန်မမှတ်ဘူးနော်။တကယ်မမှတ်ဘူးလောက်ပါဦး။အေး New Balance ဟမ်မိုက်တယ်။ငါတော့မောပြေနေပြီ။ပြန်တက်မလာသေးဘူး။သနာပါလေ iPhone ကနေ Redmi လေးတောင်ဖြတ်သွားပြီ။နော်ကိုမင်းဆောင်နေတကွပြလိုက်တာ။လာသွားပြန်ပြီရေအစင်းဘိန်းတက်ပေးတယ်ဆိုတာဒါမျိုးဒါမျိုးနင်းပြေပြီဒီမှာလေခွာကီးပတ်တွေမဖြတ်သွားပြီတယ်လေhello yuki dai bo le ba ma tin ma thau kwat chan le ba be sia shi do alo ba pyo lai ba la la pyo ji be shi do ba raw lai pya lo mi ya u pyo ji ji ai la ji ja lo ha a to di da ho tu wa lo shit au the le da ba chen lo le leဟာကွက်တီပဲ oh my god ဒီလောက်ဆိုရင်เนาะဒီလောက်ဆိုရင်ကွာစာရှိတားပြီးတော့ script ရေးလို့ရပြီဘာညာကွက်ကြံလေးဘာပေးเสียရှိတော့လက်ပြူကြီးပဲရှိတော့လေဟေးဒါတော့လိုက်ပြလို့မရဘူးအပြင်ကိုကြည့်ကြည့်အိမ်လာကြည့်ကြတော့ဟာလိုက်ပြလို့မရတာကြီးစာလိုက်တာဟာတွေ့แกจี้ๆซีบีบาโลอะโลเนาะ